明了哇嘛。有种危险呐，我来同你们讲一讲哩。好嘛。听到嘛，你就来听一下。好。他别在里面，人身份上面是难做的，对不？他别人不如不帮你做嘞，我一样会杀你，对不？好，ဒီတပင်းသမားနေစီရိုက်တဲ့ writer မင်းဆက်ကပေါ့နော်ညီမလေးနဲ့တန်ငယ်ချင်းသူကဒီဇက်လေးရိုက်ဖို့ရှိရပေါ့နော်ညီမလေးကပြောလာတော့ဟိုအနေတော့ဟိုအတကြီးတဲ့ပုံစံတော့လောက်ရမှာပေါ့နော်အဲ့အမအဆင်ပြေလားပေါ့ဟိုဇက်ကောင်ကတော့ဒီလိုဘယ်လိုပြောလဲနည်းနည်းမှန်ပါတယ်ပေါ့နော်နည်းနည်းမမထန်တဲ့ပုံစံမျိုးလောက်ရမှာဆိုအမအဆင်ပြေလားဟိုကျွန်တော်သားတော့အမနဲ့အဆင်ပြေမလို့ထင်တယ်ဆိုပြီးမင်းဆက်ကပြောလာအဲ့ဒါကဲအဆလည်းရိုက်ကြမယ်ဆိုပြီးတော့ဒီဇက်ကောင်လေးကိုလက်ခံပြသွားတာပါဟုတ်ဒါသူလာပြောတဲ့အချိန်မှာကာရီတာကလည်းနည်းအသက်ကြီးပိုင်းအရွယ်သေးဆောင်သွားမှာဆိုတော့နည်းနည်းဆွေစည်းပူမှုလာပြီးတော့ရှိလာကိုယ်စိတ်ကင်းသွားသူကအရင်တော့ကိုတေးဆောင်ခဲ့တဲ့ကာရီတာတွေနဲ့ဘလို့ကကြကြရှိတယ်ဒီတော့နည်းဒီကာရီတာကြာပြီအဲ့ဒါလေးပြောပြလို့ပါလေဟုတ်အသက်နဲ့ကွာတော့လေ तू ကအသက်50ဝန်းကျင်လောက်ပေါ့နော်အဲ့လိုပုံစံမျိုးလုံးရမယ်ဆိုတော့နည်းနည်းတော့စိတ်ထဲမှာစိုးရိမ်စရာတော့ဖြစ်တာပေါ့နော်ဟိုကိုလက်ရှိအသက်နဲ့ကဟို20ကျော်လောက်กว่าနေရဆော့လीဒါပေမဲ့မိဆက်ကလည်းရတယ်အမသားတို့ရအောင်လုပ်ကြမယ်ပေါ့နော်ဒီရင့်သွားအောင်ပေါ့နော်အဲ့လိုမျိုးဒီတော့နီနီကာရီတာအတွက်ဆိုရင်အဲ့လိုမျိုးဇဒုံတွေပါတယ်ရဆာပေါ့နော်ဟိုအုံပီးတွေလုံးတုံးတာတယ်အဲ့လိုမျိုးဝတ်စုံတွေရလဲအဲ့လိုမျိုးတကယ်ရှေးကြတယ်ပေါ့နော်1980လောက်ဝင်းကျင်ဝတ်စုံဆိုတော့လीအဲ့ဒီတော့အဲ့လိုမျိုးတေချာတော့ပြင်ဆင်ရတယ်အမဂျင့်ဝါအောင်ပေါ့နော်ပြအဲ့ချိန်မှာကိုကနည်းနည်းတော့ဝါနေဝါနေရပို့ပြီးတော့ဟိုလူကောင်ကြီးပြီးတော့လေလူကြီးစတိုင်ပြီးတော့ပေါက်သွားတာပေါ့ဟုတ်ပုံမှန်ဆိုလို့ရှိရင်တော့ဇာလန်နဲ့မှာပါတယ်နော်ကိုယ့်ရဲ့တက်ရဝင်းတက်ရတိုင်းပဲတေယုဆောင်နေကြများဟုတ်ပါဘူးကိုကလည်းတက်ကြီးပိုင်းရတေယုဆောင်အောင်ပါဆိုနည်းနည်းရောအဲ့တော့နည်းနည်းစိတ်ထဲမှာတမျိုးဖြစ်ခဲ့သေးတာအဲ့ဒါလည်းနည်းနည်းပြောပြလို့မှာလေဟုတ်ကာရီတာကိုပဲဦးစားပေးခဲ့တာပေါ့ဟုတ်ဟိုအဲ့လိုမျိုးတော့မဖြစ်ဘူးပေါ့နော်အဓိကကဟိုကာရီတာမမိမာတော့ဇိုးရင်နေပေါ့နော်ဟိုကိုအတက်နေနေကွာနေတော့ဒါမဲ့ဟိုမင်းဆက်ကိုလည်းကိုဟိုညီမလေးကယုံတာလည်းပါတယ်သူနဲ့နှစ်ယောက်တွဲလို့ရအဆင်ပြေလိမ့်မယ်လို့ထင်တယ်ပေါ့နော်ကာရီတာမိမယ်လို့ထင်တယ်ဒါမဲ့နည်းနည်းတစ်ခုဟိုထွက်လာတာအခုညီမလေးတို့ပြန်ကြည့်လိုက်တဲ့အချိန်ကျတော့လေဟိုနည်းနည်းအားနည်းချက်လေးတော့ရှိရပေါ့နော်ဟိုအတန်နေထားရဆိုနည်းနည်းအတန်သေးနေတာမျိုးတွေနည်းနည်းလေးချုပ်စံဝင်ခန်းတွေမှာရှိရအဲ့ရက်ကညီမလေးကနေမကောင်းမှုဖျားနေရချားနေနဲ့ရိုက်တာလည်းစီစဉ်ပြီးပြီဆိုတော့ဘလို့မှလုံးလို့မရတော့ဒါပေမဲ့အဲ့လိုမျိုးတက်နိုင်ဆုံးတော့ကြိုးစားထားပါတယ်ဟုတ်အကြီးပိုင်းကာရီတာပြုဆောင်ရတယ်အသက်50ရွယ်မိမတယောက်ဆိုတော့ဒါရဲခင်အောင်တော့ဘလူးကျူတီပြင်ဆင်မှုရောလုပ်ခဲ့ရတယ်ပြီးဝေစားပိုင်းကတာမန်ကိုဝင်နေကြအားရမွေးရအောင်လीဟုတ်လူကြီးဆန်တဲ့ဘက်ကိုသွားတဲ့အခါဒါဒီဟာရဲ့ပြင်ဆင်မှုလေးပေါ်တာလေးပြောပြလို့ဟုတ်ဝေစားတော့တေချာပြင်ဆင်ရတယ်မင်းဆက်နဲ့တေချာတိုင်ပင်ပြီးတော့လေ1980ဆိုတော့ဟိုအရင်ခေတ်ကပုံစံမျိုးဖြစ်ရမယ်ပေါ့နော်ဟိုရင်ခတ်ဝတ်တဲ့ရင်ဘုံနေဆိုလို့ရှိရင်ချို့ခုနှစ်တွေဆိုရင်လက်အဆက်ပါတာတွေလက်အဆက်မပါတာတွေပေါ့နော်ဟိုဟာမြာနင်းစီနဲ့ငယ်ဘဝအခန်းဆိုလို့ရှိရင်ဟိုအဲ့လိုလက်အဆက်မပါတာမျိုးတွေညီမလေးအဲ့လိုမျိုးလှုပ်ထားတယ်ရှိတယ်ငယ်ဘဝလည်းပါတော့လေမြာနင်းစီနဲ့တွဲရမှာကျတော့ငယ်ဘဝပေါ့နော်အဲ့ဆိုအဲ့အထာတွေကဝေစားတေချာစီစဉ်ရတယ်နောက်ပြီးတော့ဟိုပိတ်သမိန်နေဆိုလည်းချီသမိန်နေကိုလေအဲ့လိုမျိုးအရင်ခင်းနဲ့တူအောင်ပေါ့နော်အဲ့လိုတေချာစီစဉ်ထားရတယ်ပြောဟိုကုံလုံးကလည်းဝိုင်းပြီးတော့လောက်ပေးကြပါတယ်ဒီဒိုနီနီကာရီတာအသက်ကြီးပိုင်းဆိုတော့လေမင်းဆက်ရဲ့မေမေရအစအဲ့လိုမျိုးသမီးဟိုအရင်ခင်းသမိန်ချိတ်ကြီးတွေပေါ့နော်အဲ့လိုမျိုးကြီးတွေအန်ဒီမှာရှိရဲလာယူနော်အရင်ခင်းလူတွေဝတ်တဲ့ဟာမျိုးပေါ့နော်သူတို့တွေအကူညီပေးမှုပြီးတော့မေမေရဟိုစတုံးတွေပါကြောက်လဲမရရိုက်ရတာသူကမလေးတို့ကတရေကားဆိုတော့ညာဘက်တီပဲရရတာများညာလုံးပေါက်တီပေါ့နော်အဲ့လိုမျိုးရရတာဆိုတော့မိတ်ခက်ဆရာခေါ်ဖို့ဒီစတုံးလေးပါထုံးဖို့ကြာအဆင်မပြေဘူးအပြေခါကျတော့မေမေပဲဒီစတုံးဘီစက်ဘက်ထုံးတာတွေအကုန်မေမေပဲလုပ်ပေးရမိတ်ခက်ကတော့ညီမလေးကကိုယ့်ဟာကိုယ်လိမ့်တာပေါ့နော်အဲဒီဝတ်စားတစ်ခုဝတ်ပြီးွားလို့ရှိရင်မင်းဆက်ကောဒီထဲမှာပါတဲ့တခြားအတားတွေပေါ့နော်အမဒီညီနဲ့ဒီနှခန်းညောင်လေးနဲ့လိုက်တယ်ဒီနှခန်းညောင်လေးစိုးပါအဲ့လိုမျိုးအားလုံးကဝိုင်းပြီးတော့ပတ်မိုးပေးကြပါဘောเนาะအဲ့လိုဆိုတော့အစင်းတော့ပြေသွားပါတယ်ဟိုတက်နိုင်ဆုံးတော့ကြိုးစားထားပါတယ်ကာရီတာမိအောင်ဘောเนาะဟုတ်ဟိုကဟိုကတင်ထားလည်းတွေ့ဘူးဟိုကိုတိတိကျကျဆောင်လုပ်ခဲ့တဲ့ကာလတခြားမှာဒီဒီညောင်ပျော်ဆုံးမဲဆိုပြီးတော့ဒီအဲ့ဒီဟာဒီဇာလေးတင်နေနေကတင်ထားတယ်လေနည်းနည်းအဲ့ဒီဟာမှတ်တရလေးလည်းပြောပြလို့ပါလေဘလို့ကြောင့်များဖြစ်နေပေါ့ဟုတ်ဒီဇာလန်းတွေ့တဲ့ကိုတော့ကောဘလောက်ဒီတိတ်ပဲရှိနေပေါ့ဟုတ်ကဲ့မဟိုအနုပညာလုံးလာတာ6နှစ်လောက်ရှိပြီဘောเนาะဒါပေမဲ့အဲ့ဒီနေ့ကဟိုကိုပုံနေပေါ့နော်ဇာတ်လမ်းထိုးပြီးတော့ဒီရင်ကညီမလေးကဟိုတင်းတရာနာမည်နဲ့လောက်တာပေါ့နော်အခုဒီဒါနင်းစီတပင်းတမြနင်းစီဇာတ်လမ်းတွေဂျိုင်းလိုက်တဲ့ချိန်ပြီးရဲ့မှာဟိုတီဇာထွက်လာတဲ့ချိန်မှာယွန်းတတာအောင်ဆိုပြီးပြောင်းလိုက်တာအဲ TV မှာကိုဓာတ်ပုံနေပေါ့နော်
ဟုတ်ကဲ့ပါဒီကိုနေ့ဒါတန်းတချောက်မှာဒါညီမလေးတို့ကပထမအောင်ဆုံးပဲပေါ့နော်ရှင်မဟိုယုံကြီးကရိုက်ခဲ့တာတွေရှိရယ်ဗီဒီယိုတွေလည်းရိုက်ခဲ့ရှိရယ်ပေါ့နော်ဒါပေမဲ့ဟိုကိုနာမည်နဲ့ဟိုတေချာကြီးစာတန်းထိုးပြီးကျင်ညာကြောင်ညာတာမျိုးဆိုတာကတီဗီမှာမတွေ့ကြရဘူးလीเนาะပြီးတော့ဟိုရုပ်ရှင်ကြီးဆုလို့ရှိရင်လည်းပိတ်ကောင်းမှာကျတော့ဒီလိုနာမည်နဲ့စာတန်းနဲ့ထိုးရယ်ဆိုတာတိတ်မရှိဘူးလीเนาะအဲ့လိုဆိုတော့ဒီကိုနေ့တာကာလမှာ
ပြောပြီးတော့ညည့်ရကြတဲ့အထိအဲ့လိုမျိုးဝမ်းတာဟုတ်ပြောပြတာအဲ့ဒီတော့အမှတ်တရားပေါ့တရေကလည်းပြတော့ဒီမှာလေးတွေရောရှိတယ်ညဘတာကိုတေးဥဆောင်လည်းကလည်းကြားကြတော့ဒါနဲ့မေးပြီးထားတယ်နဲ့မေးပြီးထားတယ်နဲ့မေးတယ်24ကလည်းကူပေါ့တေးဥဆောင်ကလည်းထိန်းတော်နေတယ်နည်းနည်းအဲ့ဒီဟာအမှတ်တရားလေးတွေပြောပြအောင်ဆုံးနေတယ်ဟုတ်အမှတ်တရားတွေကတော့အများကြီးပဲပေါ့အမဟိုစက်ကားကတရေကလည်းဖြစ်တယ
ตีไม่ได้ตีไม่ยันตีไม่ใครจ้างยังตัวนักคนนี้อะไรลูกไม่ใช่กาเลย ติไม่ได้ติไม่ยันติไม่ใครจ้างยังตัวนักคนนี้อะไรลูกตัวอะไรมิวมาไม่ยาวยาวหรอที่ปลงปงจำมิวตาลูกจะน่าที่อะไรมิวอะไรใครจ้างยังต้องสกามยาอะไรหายไปเสียที่ละมิยาวมาไม่ยาวหรอกมิอะไรลูกไหนอะไรมิวเลยวะเนาะมาที่อะไรมิยาวไปมิยาวตาอะไรมิวสกามยาอะไรมิวเลยเสียแต่ไม่ที่ยายพี่ว่าเนาะมาตาอะไรพลุไปหรอมาเอาเงินที่เจ้ามาบ้านมาเพียบบุตรแต่ไม่ที่ใกล้ตายเนี่ยนายเอาลงยุติมือบ่เนาะอะไรมิวเลยจูซ่าแกมาที่อะไรเนาะมิยาวไปมา อันนี้กูควรจะเอาเตียงมาดิเตียงมาดิยองจีสิยองจีย้อยสิเลยคนมาเลยเขาจะเอาตัวมาจะเอาตัวผู้เพราะส่วนเนี่ยที่ไปก็ต้องยังเลยหรือว่าจะเอาเทเวลีตอนนี้จะเอาตัวหรือจะเอาตัวมาจะเอาตัวแต่ไม่รู้ยองจีย้อยสิเลยเฮ้ยอันนี้เสียสกุลใช่ไหมจะไม่รู้เลยมาที่อะไรไปเสียบุญเลยเฮ้ยอะไรมีจะเอาบุญเลยมาไอ้โหมันต้องรีมาสนั่นเนี่ยต่อใหญ่เนาะมาเลย ตั้งไงเจนี่เนี่ยเราทำเป็นตัวสาวเนาะตัวสาวเราข้ามมาข้ามพอกลับมาเรียกเจ้าเจียงแกเจ้าแกมาเรียกตัวให้เฉยมาตัวโอ้แม่เนี่ยนี่เออเรามีตุ้มยี่อะไรบ่เนาะตัวงูเนี่ยมาเรียกเป็นอะไรเชิงเจ้าตัวยังใช้ยี่เจ้าเงี้ยงูแล้วก็พอไปรู้เลยบ่พอไปรู้งูเนี่ยแล้วก็เลี้ยงว่าตัวบ้าลุงงูมันตัวโตแล้วเจ้าเทท่าแกอ่ะเจ้าตัวเออแม่เนี่ยนี่บ่เนาะเรามีตู้เรามีปลาเลยบ่เนาะพี่ที่ข้างนั้นมาแล้วแล้วเช่าเนี่ยปองจำ
ောက်เออทูจาพิเศษไอ้ญาณนี้สิไอ้ดอกทูจาบลูพิเศษอยู่เดียวจังเลยอ่ะนี่แหละเออทูจาพิเศษไอ้มาลีโหย้ายแต่นอกสงญามาป่ะเนาะนอกสงญามาย้ายหนีเย็นเนี่ยไอ้โหกัสสัตก็หนีไปแล้วเลยไอ้โหลမျိုးอตันทามียุติยะป่ะเนาะมาพ่นเหมือนเนี่ยพ่นเหมือนเนี่ยยุติยะทามีอ่ะโหไอ้ย่าแลโหญาณนี้สิไอ้ย้ายแต่ไอ้ย่าแลตัวโหอ้างช่องก็แลไอ้โหลမျိုးฉี่อ่ะป่ะเนาะโหชิคิไอ้นี้สรแล้วนี่ဒါပေမဲ့ဟိုဒီအိမ်ကဆောင်းလျှောက်ကပဲအဲ့လိုမျိုးပြတာလားတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးတည်းရိုင်းနေတဲ့အချိန်မှာအကုန်လုံးကလုံးဝတိတ်ဆိတ်ပြီးတော့အဲ့ဒီအတန်ရထွက်လာအဲ့ကက်ဆက်အတန်ကြီးရလေဟုတ်အဲ့လိုမျိုးထွက်လာအဲ့ဒါတော့အမှတ်တရပဲနောက်ဆုံးညဟုတ်လားညနေစီတင်းမှာဆိုရင်အကုန်လုံးအသက်တည်ပြီးပဲဟုတ်မှာဒီလိုဝင်ပြီးတော့မြောက်လာပြီးဆုပြီးတော့လူငယ်တွေပဲအားလုံးဆုပြီးထွက်လာဆိုတော့နည်းနည်းပေါ့ဘလိုလေးရောမျှော်လင့်ကြတယ်ဒီဇာတ်လမ်းနဲ့ပတ်သက်ပြီးဒါကအနှွင့်နေနေရတယ်ဒီဇာတ်လေးတင်ကြတယ်ပရိသတ်တွေပုံလေးတင်နေသူစိတ်ဝင်စားကြတယ်ဒီဇာတ်တင်တော့လည်းသူစိတ်ဝင်စားကြတယ်ဆိုတော့ဒီဇာတ်လမ်းနဲ့ပတ်သက်ပြီးဘလိုလေးရောမျှော်လင့်ကြတယ်အပေါင်းကျဆောင်မှုတရားနဲ့အဲ့ဒါလေးပြောပြမယ်ဟုတ်အရန်တော့မျှော်လင့်တာပေါ့နော်ပရိသတ်ရဲ့အားပေးမှုအရန်ကြီးဘယ်လိုပြောရမလဲအကုန်လုံးအားပေးနှစ်သက်တာတော့ကလေးချင်းမိတော့ပေါ့နော်ဒါပေမဲ့တကယ်ဇလန်းထွက်လာတဲ့အချိန်မှာပြတဲ့အချိန်မှာဟိုဒါပြိတ္တရဲ့ကွန်မန့်ကိုတော့
sang mi awak mabo no, aku lo alamu aku tapi hujah jadi Facebook macam le alamu mabo no, kau no aku peka berani piang malai, eh cincin lebi eh alamu kau malai tu ya, aku tak wanita jaga mabo no, tapi dalam yang ni jalan tu tu aku. Kau ni kau jadi tu ni apa? Tapi dia dah ada apa macam ni? Siapa jadi pula mah? Siapa jadi pula alamu ni malai, eh soal jual dia kan dia bayar kau kau ni tapi mabo no alamu ni jadi pula, nampak alamu. Amati for lade, sit along mong pong solution, alumu, tae carbono, amalalube, cotamili, piantualu, laisha, bono, ditae, inyema, alumu, harishai, pulema, hop. Then a good amatia is on what he is. How dama? Oh, digone da gala kuma, nima draga, daga, longa, matta in the kubono, shima, near yaganari, shibare. Konglong bono try dari kosia teman ini apa yang dekai dengan sheet bar. Tapi di tempat yang mana ni cara, kalau pihon bermain, kau tuat, jangan terdahang bono tu di sekarang siapa ini supaya konglong wah, lakukan wah ni time tempat bono, alam jual sorry. Tapi di tempat mana ni juga kan, cuma juga long wah, mati nak kubeh. Hei, dia usang dia, kau bukian dia guna ni tu, ane jadi tu yang tu, soalnya belum jadi pihon. Eh, beli yang ni sah. Saya ni aje macam mana ni makan option ni dolly. Kuku, atau ayam ya bono. Yo, kuah mama ni, biar ada sekarang lawan ni best dolly. Atau mama mah, soi na bono. Biar ni makan option ni ada di beli biar me lecang ka, cang surat atau nama ni atau adik atau ni. Tapi lo tin biar ada adik dia sahaja dia cai mali. Saya bi depan laut itu, mabiau dewu, arau meneo tinggal di jai jai kaya, ha. Kalau di sana ni ada amni mada, ni ni ada ni lewe jai lu jai, ni kau kuliah, ni ni ada hai bi di ni dek biau biau, kau di luar ni biasa biau kain thai, di sana ni ada ni kok, tapi orang ni asing orang jai, soalnya orang pada di sini orang jai ni borang ni dek biau. Kau, yang orang dah bawa no, kong lu asing orang jai si je, soalnya. Jom ambil jadi apa, mai di zaman zaman ni di sana ni ada ni, tapi kalau Jadi saya cuma kalau lungen ini bayar jaya bono, so amnyai kalau ini amnyai memilih dah bono, di luar orang kalau kau nampi orang jual jaya jaya lagi dah bono, tapi di jual lah bila tenek cuma bono, pes sahpun lewa, dah sah follow, tenya lewa baru ikhyan dada, alah so di kaca kau bila memilih bawa bono, bila nampi jaya bono, alam yuk simpi mekau dekam yuk. Selain dari itu, apa lagi yang terima ya, wah, apa ini ya? Kalau ni ni, kalau di sana ni ada banyak macam ni lah, ada macam surat ni, kalau di sana ni berapa? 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 Tapi cuti yang kahari soye, sama biu lino aja lah. Sekian aja, jangan siap si tamu. Alam biu lepo, alam biu le mesti benar tu. Tapi ni apa ni sih? Si tengah muri miao, mana saya sampai sana dah biu bah aja. Apa biu alam biu cemai? Hah? Lupinya mewujud lah masih rumah. Siapa domimnya kain? Tenan sahaja lah, bukan? Tenan tu biro, malu kain nak ni biro. Tamaui lah dah selain ruai jahit lah, bukan? Ho, hari ini sah biro di lupinya lokar itu sah jauh lah, apa? Tamaui lah dah selain ruai jahit. Ayo no lah, ayo no lah. Mama ya, permaisuri sah jahit selain ruai. Ama ho, kupujo ya sendiri ni ari lewat. Ayo no tu bosu eh, ngeng pung ngeng, apa no lengan aku ni lakukan sendiri. Tapi ayah nak lelu be, di rumah yo, sih ke urusan ni be, alam yo cai ke, alah le, mana dia awak nak dikau ni, tadah cai cuma dah, tapi ni mana ni siya, sih ke urusan ni dah, tu dia awak, dia yang dia awak nak, sih ke urusan ni, ha. Lepas ni jangan buat nak parah, alah dia tu, jika tiup sahaja buat nak parah, mulai be, buat nak parah, ni dia tu dia. Ha. Buat nak parah, di tiup sahaja be, jika buat nak parah, mah ha, di tiup sahaja ni yang yo, biar ni ya, lu kau dah mewah pih pih. ไอ้เจ้าสองลูกเนี่ยยายว่าลูกมิวสิเทมมาก็ว่ากูจีนแน่เนี่ยเออแม่ย่างเลยดีกว่าเห็นสาลูกวันแม่ย่างจากแม่เชียนะทั้งหมดเราดูจากจากเด็กตัวเลยพอที่กูได้จ่ายมาได้เรียนเรียนเดียวกันโอ้ยสาลูกนอนแม่ก็เต้นแต่ทานแม่เนี่ยลูกด่าโอ้ยเราไม่มีอะไรดี
ကျန်ကွေးလောကတော့အတင်းတရာပဲတိချပါတော့ဒါပေမဲ့ဒီသဖင်တွေနာနေစီဇလန်တွေစပြီးတော့ရိုက်တဲ့အချိန်ပြီးတော့အမတွေကနံပါတ်လေးတစ်ခုလောက်ပြန်ပြောင်းချင်တယ်ပေါ့နော်ပြီးတော့အဒီကမြစ်ဆက်ကလည်းကြံပေးငယ်ချင်းတွေဆိုတော့လေအများနဲ့မြစ်ဆက်နေရအလုပ်မျိုးတိုင်မြင်ပြတဲ့ဟိုဘာလေးပဲရရဲပေါ့နော်တောင်းနေတဲ့အလုပ်မျိုးတကယ်ကြီးရှင်းကြီးတွေဆိုတော့လေအလုပ်မျိုးအမအဲ့ဆိုလေပြောင်းကြည့်
ane di yon da rao so biyo chang lai da ba ha na khu no name yin mho bu name yin mho bu ma ha name pi de name ha nu pinya dwa pi de name ba ha ko ko nit daw da tin da rao name le lo khe de sit kan sa sa pyaung le le pyo pyo di ba yon da rao ne lo de chi ma da blu blu tu ja de ya le yo chong wa le bo ko dwa bo name yin san ne patat pi lo a ha အဲဒီယွန်းသရအောင်ပြောင်းလဲတဲ့ချိန်မှာဒီဒေါ်နီနီပေါ့နော်အကုန်လုံးကဟိုလက်ခံကြရတယ်ပေါ့နော်ဒီယွန်းသရအောင်နာမည်နဲ့ဒါထူဆန်းမှုတစ်ခုပေါ့နော်အဲဟိုတလဆိုလိုမျိုးပြင်မာတငယ်ချင်းတွေအကုန်လုံးမှုတ်သွားစားကြမှုတ်သွားစားကြတဲ့ချိန်မှာအဲဟဲအဲ့ဒါဟွာတဲ့အိန်တော်ထင်းဒေါ်နီနီမလားတမင်တယ်ညာနေစီအော်အော်မကိုအော်ဒီယွန်းသရအောင်နာမည်လေးကကိုနဲ့အဆင်ပြေတယ်ပေါ့နော်ဟိုကိုကိုလက်ခံကြရတယ်ပေါ့နော်အဲအဲ့လိုမျိုးအဲ့အဲ့ဒါလေးကတော့ဝန်တာစရာပေါ့ဟုတ်မှာဟုတ်ရိုက်ခဲ့တာတော့အများကြီးပဲဘာလို့လဲဆိုတော့ညီမလေးကဟိုကာရက်တာလည်းမရွေးဘူးပေါ့နော်ဟိုကို့ဇက်တစ်ခုအပ်လာတယ်ဆိုလို့ရှိရင်ကို့အတွက်အဆင်ပြေမယ်ဆိုလို့ရှိရင်ပေါ့နော်ဟိုအတက်နိုင်ဆုံးလို့စူးစမ်းပြီးတိုးဆောင်တယ်စူးစမ်းပြီးလုပ်ကြည့်ရပေါ့နော်ကို့ဇလန်းနေရတော့အများကြီးပဲဗီဒီယိုလည်းရိုက်တယ်ယုံကြီးကားကြီးပေါ့နော်အဲကိုမြင့်မြတ်နဲ့လည်းရိုက်များတယ်ညီမလေးကိုစပြီးတော့တင်းတရာဆိုပြီးလူတိတာဖိုးရှိတ်ရုပ်ရှင်ကားကြီးပေါ့နော်အဲဖိုးရှိတ်ရုပ်ရှင်ကားကြီးကလွန်ခဲ့တဲ့၄နှစ်လောက်ကဖြစ်မှာမဟုတ်အဲ့လောက်ကအဲတင်းတရာဆိုပြီးတော့လူတွေတတိထားမြောက်ပေါ့နော်ဖိုးရှိတ်ဇက်ကားပေါ့အဲ့ဒါတော့မှတ်တရပါပဲအဲ့ဒါလေအဲနောက်ပိုင်းကျော်သူတို့နဲ့ကျောင်းမကလေးရင်းမနဂါအဲအိကာရိုက်ဖြစ်တယ်နောက်ပြီးတော့ဒီ MRT4 ကကျွန်တော်မုံလုံးကျွန်တော်နောက်ပြီးဟိုရက်ကလာရတဲ့ဟိုတလောလာရတဲ့တောင်းရင်ပြန်နေပြီးမှစာရေးလို့ထားခြင်းဟုတ်အဲ့ဒီမှလည်းပါတယ်ဟုတ်အဲ့လိုမျိုးတိလာကြတာပေါ့နော်တဖြည်းဖြည်းနဲ့ဟုတ်ပြီးတော့အဲစေတလုံးမောင်ဖုန်းဆိုရင်ဒါအဲသူတရေကားပေါ့နော်ဟုတ်အဲ့မှာလဲအဲ့လိုတတိထားမိကြရတယ်ဟုတ်ကိုနှစ်တာမှာပို့တာတစားလုံးလိုက်တဖြည်းဖြည်းတတိထားမိလာပြီဒီဒေါ်နီနီမှာပို့ပြီးတော့ပြိဿတ်တော့မမတ်ထင်နေဖြစ်သွားတာပေါ့ဟုတ်ဟုတ်တယ်မဒေါ်နီနီရတော့ပရိသတ်တော့လုံးဝပြင်မတွေ့နေအောင်မဟဲ့အဲ့အိမ်မအိမ်တော်ထင်းဒေါ်နီနီမှတ်လားအပြင်မကျတော့ငငယ်လေးတတိလေးအဲ့လိုမျိုးအဲ့လိုမျိုးတော့ပြောကြတာပေါ့နော်အဲ့အထဲမှာကျတော့သပင်းသမားနှင်းစီတွေမှာကျတော့တခဲလူကြီးလိုပဲပေါ့နော်အဲ့လိုမျိုးအဲသူတို့ပြောကြတယ်ဟုတ်အခုကိုနှစ်လုံးကိုလုံလာတယ်ဒီပညာမျိုးလည်းမရှိတော့ဘလို့ခက်ခဲလို့တွေ့ရသေးတယ်ဘယ်လိုမျိုးကောင်မှရည်တည်ရတာပေါ့ကိုတော့ပေါ့အဲ့ဒါလေးလည်းနည်းနည်းမှတ်တရလေးပဲပြောပြပြီးတော့ဟုတ်ခက်ခဲရတော့အများကြီးပဲမှရယ်နော်ဟိုဒါတွေကတော့ဟိုအများကြီးပြောလို့ရှင်ပြီးမှမဟုတ်တော့အခက်ခဲတွေကအများကြီးပေါ့နော်ကိုကဟိုဘယ်လိုပြောရမလဲဒီအနုပညာနဲ့ပတ်သက်တဲ့သူလည်းမရှိဘူးဆိုတော့လေကိုကကိုပဲအဲ့လိုမျိုးရှောက်ကိုကကိုပဲကိုလမ်းကိုဖောက်ပြီးရောပေါ့နော်ဒီလိုအနေထားတစ်ခုရောက်လာတာပေါ့နော်ဒါမဲ့ဟိုဒါကလည်းဟိုဒီဂျွန်နီနီဇကာဆိုလို့ရှင်ရင်လုံးဝကိုညီမတို့ကအလုံးမှတ်တိုင်တစ်ခုလို့ဖြစ်သွားပါတော့တကယ်လို့ဟိုရှေ့ဆက်ပြီးတော့ကိုတိတ်ပြီးတော့ဟိုမရိုက်ဖြစ်တော့ဘူးဆိုရင်တော့မှဒေါ်နီနီကညီမတို့ကတကယ်ကိုအမှန်တရားဇလန်းတွေပါပဲဟုတ်အင်းရချတော့ဒီမှာလူပိနာလုံးလုံးတာရောအားပေးလာဘယ်လိုလို့ရှိလဲကိုဆိုးကြဒီမှာလူပိနာလည်းစိတ်တော့မကြကြတဲ့အရာတွေရှိတယ်ဒါကြီးလည်းပြောပြောအင်းရအားပေးရင်အားပေးအဲ့လိုမျိုးညီမလေးဇကားရိုက်မယ်ဆိုလို့ရှင်မမေရလေအဲ့လိုအသေးစိတ်ကအစသူကပို့ပြီးတော့လေညီမလေးတဲ့အရန်စိတ်ဆက်တယ်အခုဒီဒေါ်နီနီဇက်ကောင်ကြိုက်ဆိုလို့ရှင်အာသူကိုယ်တိုင်အဲ့ဘာလဲအုံဘီအုံဘီရေလေးရှင်လုံးဖျားမှာအာလိုက်ရှာဝယ်ရတယ်ဘာလို့ဆိုရိုးရိုးစတုံးဆိုရင်မရဲဟိုဟိုရှစ်ခစ်ပုံစံမျိုးလည်းဖြစ်သွားမှာမဟုတ်ဘူးလေနော်အခုခစ်အနေထားမျိုးဖြစ်နေမှာပေါ့နော်အဲ့ဆိုရှစ်ခစ်ပုံစံလည်းဖြစ်ရမယ်ပြီးတော့တကယ်ဟိုဒေါ်နီနီဆိုတော့ဟိုမိမကြီးကမမထန်ထန်ကြီးပေါ့နော်အဲ့လိုဝတ်တဲ့ဝတ်စားတွေအစအဲ့လိုမျိုး bright ဖြစ်တဲ့ color မျိုးတွေဝတ်ထားတာဆိုတော့လေအဲနှခန်းနေရာစားအဲ့လိုဆိုတော့ဒီဘီစပန်းနဲ့ဆိုရင်ပို့ပြီးတော့လူကြီးဆန်သွားပါဘောเนาะစတုံးထက်လေအဲအဲ့နဲ့အဲ့ဘီစပတ်မေမေကဘီစပတ်ထုံးမို့လုတ်ပေးရဲ့လို့ရိုက်ကွေးမှာဆိုရင်အာမေမေပဲအကုန်လိုက်လုတ်ပေးရအသင်းသရာနဲ့ဒီယုံသရာနဲ့ဆိုဘုရားကိုချိုက်လို့အင်ရအောင်ပြောသေးတာနေမယ်အနံမပြောင်းလို့ပြောတယ်သမီးရဲ့ဟိုတင်းသရာဆိုတာတိနေပြီဘောเนาะအကုန်လုံးကတိနေကြပြီယွန်းသရာအောင်ဆိုပြောင်းလိုက်လို့ရှိရင်သမီးတို့ကလူတွေကအစ်တတယောက်လိုထပ်ပြီးတော့ဘောเนาะမိတ်ဆက်နေရမယ်ဒါပေမဲ့အမေလို့ဟိုတင်းသရာနာမည်နဲ့လောက်လာတာ၈နှစ်
job on or go nit a young lady. I mean, good or a yay or do the team a beauty one. I damn a good in Pina Loga, a teacher of one operation there or tenderas of your alum, you jump to around you, they machine you. I mean, yonder on Jalo, cool, eh? อันนี้มายืนตราเอาสู้ไปยอดลูเรียติลาเอไอ้เหล่านี้เลยบ่เนาะอะซอที่ยืนตราเอานําเมลโกปูไปยอดตบจ่าได้ฮะอะกูดีปริตติเนี่ยดีดอนีนี้เนี่ยยืนตราเอาเนี่ยด้วยไปเอาแม่มีบ่อะยังจ่าเราบาเมลโดยในเมลจองได้บ่ก้าวเนี่ยรู้ว่าดูแล้วแม่จัดดีฮะก้าวเนี่ยรู้แล้วเปล่าเลยฮะอะกูเลยดีเดี๋ยวชอบเราลุกล่ะก็ไม่ได้เลยด้วยดีเดี๋ยวเราสับลงไปด้อดาดีสลันด้วยเนี่ยกูก็ไม่ได้อ่ะเพชรสนทําไปจ่าเราดีไปนี่เนี่ยลูก
ဟုတ်ကဲ့မှာဟိုဆက်တော့လုတ်ဖြစ်မှာပါဒါပေမဲ့ခုအချိန်ကကျတော့လေဟိုအနုပြလုတ်တရားနည်းနည်းလေးကျဲလာကြပါဘောနော်ဟိုအနေထားတစ်ခုကမကောင်းသေးတော့လीเนาะအဲ့လိုဆိုတော့ဆက်တော့လုတ်ဖြစ်မှာပါဒါပေမဲ့စီးပွားရလေတစ်ဖက်ဆိုတော့လीမာတော့အစင်ပြင်းမဲ့ကြိုင်တာမျိုးလေးတွေဘောနော်အဲ့လာတဲ့ခါကြလို့ရှင်တေချာစဉ်းစားပြီးရလို့ကြိုင်တော့ရိုက်ဖြစ်မှာပါဘာလို့ဆိုတော့ကိုနေ့တောင်လုတ်
ုံနေရရှိရမှာဟုတ်ဟုတ်ကဲ့အဲ့ဒီဟာလုံနေတာဒီပညာကဝါသနာရလုတာပေါ့လေဟုတ်ဝါသနာရလုတာမှာဟုတ်ဟုတ်ကဲ့အရင်ကတော့ဘယ်လိုပြောလဲကိုဒီလုံကိုဒီဇိုင်းမမဆက်လုပ်စီစဉ်လာခက်ကတော့ဘယ်လိုဖြစ်တော့ဖြစ်နေရပါတော့သူတို့ဘယ်လိုမျိုးပြောလဲဒီပန်းဒီပညာတိုင်းနဲ့ပတ်သက်ပြီးတော့ဟုတ်အရင်တော့ဆက်လုပ်စီခြင်းနဲ့အရင်ကလုံးဝမရက်ရအောင်မနာရအောင်ဟိုဆက်ပြီးတော့ဟိုဒီ6နှစ်လောက်ထိပေါ့နော်ရှေ့မှာခက်ခဲတွေမျိုးစုံပေါ့နော်ကြော်ဖြတ်လာပြီးတီးခန့်လာပြီးတော့မှဘာလို့ရက်တက်မှာလဲပေါ့ရှေ့ဆက်ပြီးရှောက်ပေါ့နော်ဟိုကို့အတွက်ဟိုစင်ပြေတဲ့တနေ့ပေါ့နော်ကံကောင်းတဲ့နေ့တနေ့တော့ရောက်လာမှာပေါ့ဒါပေမဲ့ကိုကတိတ်ပြီးလည်းမမျှော်မှန်းရဲဘူးလေဟုတ်ဒါပေမဲ့အခုဒေါနီနီဆိုပြီးတော့ဟိုပြိတ္တတိလာတာじゃဒါလို့ပြောရမှာဘုံကတစ်စစ်ချိုးဒါကံကောင်းတဲ့နေ့ရောက်လာတာပေါ့နော်ဟုတ်အရှိမလေးကိုတောက်လျှောက်လုံးခဲ့တော့အခက်ခဲတွေအမှတ်တရတဲ့တစ်ခုလောက်ပေါ့ပြပြရေးပါလားဘလူရာရရှိနေဒီကိုနှစ်တာပါဆိုရှင်ဟုတ်ဒီအများကြီးလည်းလုံးခဲ့တယ်ဒါပေမဲ့ထင်တော့တော့ပြိတ္တအားပေးဘူးတိတ်မတိခဲ့ဘူးပေါ့လေဟုတ်အဲတောက်လျှောက်မှာကိုဘလူရာရကြုံပြရတယ်ဘလူခက်ခဲတွေရှိခဲ့တယ်ဘလူမှတ်တရတွေရှိခဲ့တယ်ပေါ့တစ်ခုလောက်ပြေးဆွဲထုတ်ပြီးပြပြလို့ရတယ်ဟုတ်ခက်ခဲတွေကအများကြီးပဲမှဟိုဘလူပြောရမလဲလူပညာလောကမှာအဲ့လိုမျိုးတော့ကိုယ်ကမျိုးရုံမရှိအဲဟုတ်ရှင်အမှတ်တရတယ်ဘယ်လိုပြောပြလဲမျိုးရုံမရှိတော့အဲ့လိုမျိုးပေါ့နော်ဟိုတစ်ခါတလေကြတော့လဲဘယ်လိုပြောရမလဲအစ်စ်ဆိုတော့လဲဟိုခွဲခြားဆက်ဆံရတဲ့အခါမျိုးတွေပေါ့နော်အဲ့လိုမျိုးတွေတော့ရှိရပါပေါ့နော်ဟိုအရင်ခံစားကြရလို့ပြင်းထန်ပြီးတော့ဒါပေမဲ့ညီမအဲ့လိုစိတ်တစ်ခုကလေဟိုဘသူတွေဘာပဲပြောပြောညီမအဲ့လိုဓာတ်ကူရေးပုံမှာဆိုရင်အွန်ဆင်းပုံမှာဆိုရင်အများရန်ပြုံးနေတယ်အဲ့လိုမျိုးအနောက်ကရောက်မှဒါကိုဒီနေ့ဘသူကငါ့ကိုဒီလိုမျိုးပြောလိုက်တယ်တဲ့မှာအရင်နောက်ွယ်ရောက်မှဒါကိုငိုချင်းကိုမယ်ဒါပေမဲ့ဒီအွန်ဆင်းပေါ်ကျန်တဲ့ဒီပတ်ဝန်းကျင်ပေါ်တော့ရိုက်ခွေးဒီဖွဲ့သားရဲ့ရှေ့မှာဆိုတော့ကိုအမြဲတမ်းအပြုံးမယ် smile မယ်အဲ့တစ်ချိန်လုံးပြုံးနေရဒါပေမဲ့နောက်ွယ်ကြမှာကိုကကိုချုံမကြငိုချင်းကိုချလိုက်မယ်ကိုခံစားရတာပေါ့နော်ဒါပေမဲ့လည်းမတက်နိုင်ဘူးကိုကအရင်ယူသွန့်နေတယ်ဟိုပရိသတ်ရဲ့လက်ခံမှုတစ်ခုကိုလည်းလိုချင်တယ်ဆိုတော့တီးခန့်ခြင်းမအောင်များစွာပေါ့မှာတီးခန့်လာတာပေါ့ဟုတ်အဲ့ဒီခါဒီမှာဒီဘက်လောကနဲ့ထုတ်ပတ်ကိုအေးစစ်စစ်အပြည့်စည်းပွားရေးပဲလုပ်ဖို့ရစဉ်းစားဘူးလားစဉ်းတော့စဉ်းစားဘူးတယ်ဒါပေမဲ့လည်းဒါတရားရုပ်ဆောင်လုပ်ကိုကိုကမစွန့်လွတ်နိုင်ဘူးလေနော်အခုဆိုတန်ငယ်ချင်းနဲ့အဲ့ online shopping လုပ်တဲ့အလုပ်ဆိုလို့ရှိရင်ဟိုကိုကဒါပဲလုပ်တော့မယ်လို့စဉ်းစားထားအောင်အဒီသမင်းသမားနေစီရိုက်တော့ဆိုအမှန်တရားတစ်ခုရှိသေးတယ်ညီမလေးကဟိုမလုံးတော့ဘောเนาะနားလိုက်တော့မယ်ဘောเนาะကိုလည်း6နှစ်လောက်လုပ်ခဲ့ပြီးပြီအနေထားတစ်ခုကဟိုကိုလိုချင်တဲ့လောက်မရောက်လာဘူးဘောเนาะအဲ့ဒါဆိုမရိုက်တော့ဘူးဆိုပြီးအာဟိုမင်းဆက်နေတဲ့ငွေချင်းဆိုတော့မဆက်ရေးလို့အမကတော့အဲ့လိုပဲမရိုက်တော့ဘူးလို့ပြောခဲ့တယ်ပြောခဲ့မင်းဆက်ကဟာအမကလဲတယ်ဘာလို့ရရမှာလဲတဲ့6နှစ်တောင်စူးစမ်းခဲ့ပြီးပြီဘောเนาะဟိုဒီနှစ်တန်းဆိုတာကြီးကနည်းတဲ့တန်းမဟုတ်ဘောเนาะဘာလို့ရမှာလဲပေါ့အာဟိုတာဇလန်းတခုရှိရပေါ့နော်ဒါပေမဲ့ तू ကအဲ့တော့ဟိုဘာဇလန်းဆိုတာ तू မပြောသေးဇလန်းတခုရှိရပေါ့နော်အမအမကိုတာကာရိုက်တာတခုစီစဉ်ထားပြီးသားပေါ့မရက်ရဘူးတဲ့ဆိုတော့အဲ့နဲ့ဒါပေမဲ့ကိုကတော့အေးအေးပေါ့လို့ဆိုပြီးအဲ့လိုလည်းနေလိုက်တာပေါ့နော်ဒါပေမဲ့ဒီဒေါနီနီဇက်ကောင်ကို तू ပြောလာတဲ့အချိန်မှာကျတော့လေအရင်ဟိုမျောနေထားတာမျိုးတော့မရှိပေါ့နော်ပုံမှန်ကိုရိုက်နေကြအနေထားပုံစံမျိုးလေးပေါ့နော်အဲ့အဲ့လိုမျိုးလေးပေါ့အော်အေးရိုက်လိုက်မယ်ပေါ့နော်ဒါပေမဲ့ဒီဇလန်းရိုက်တဲ့အချိန်မှာ
တချို့ဇဝင်ခန်းနေဆိုရင်မင်းဆက်ကသူဇညုံးနေမှာမပါဘူးပေါ့နော် dialogue ဒါပေမဲ့ तू ကဒီဒေါ်နေနေဇက်ကောင်ကိုသူတဖြည်းဖြည်းနဲ့သူဇက်ကောင်ဆိုင်ကြီးလာအောင်ပေါ့နော် तू ပို့ပြီးတော့ညီမလေးကိုလှုပ်ပေးခဲ့တာ၄ရှိပါရဲ့အဲ့ဒါမင်းဆက်ကိုရမ်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီကနာကိုလည်းပြောကိုနဲ့တာကိုတောက်လျှောက်လုပ်လာရင်ထင်သလားမဖြစ်ခဲ့ဘူးပေါ့လေဒီလူပညာလောကရဲ့စမ်းပေါ်ဘယ်လိုလဲမြင်မိလဲကိုတောက်လျှောက်စူးစမ်းခဲ့ရင်မဲ့ကိုထင်သလားမဖြစ်ခဲ့ဘူးပေါ့ဒီခုကျတော့ကိုနားမဲ့လို့လုပ်ပြီးတော့မှပြန်ခဲ့တဲ့ဒီဇလန်တွေပြီးကြမှာပြိတ္တကကိုကိုပြန်ပြီးတော့မှတ်မှတ်ထင်ထင်ဖြစ်သွားတာဆိုလေအဲ့ဒါညပတ်သက်ပြောလေလူပညာရဲ့စမ်းနဲ့ကိုရဲ့ကံတရားပေါ်လေနည်းနည်းလေးသုံးသပ်ပြီးဘယ်လိုမျိုးမြင်လဲဟိုစူးစမ်းတာတော့ကိုကတော့အမြဲတမ်းစူးစမ်းနေတာပေါ့နော်ဒါပေမဲ့ညီမလေးတော့ကစမ်းတစ်ခုလိုနေတယ်လို့ပဲသုံးသပ်မိပါတယ်ဘာလို့ဆိုဟိုချင်းမှလည်းဟိုကိုရိုက်ခဲ့တဲ့ဘယ်ကားပဲဖြစ်ဖြစ်ပေါ့နော်ဇလန်တွေပဲဖြစ်ဖြစ်ရုပ်ရှင်ပဲဖြစ်ဖြစ်ဟိုအများကြီးအများနဲ့အဲ့လိုမျိုးစူးစားခဲ့ပြီးတော့ညီမလေးကဒီလုံလုံတဲ့ချိန်မှာပေါ့နော်ကိုကလေဝေစားဝတ်တာစားပေါ့နော်အဲ့လိုမျိုးဒီကိုစကားတကားအပ်လာတဲ့ဆိုရင်ပုံစံတစ်မျိုးတည်းကိုအဲ့လိုမျိုးရောင်စုံဝတ်တာမျိုးကိုကကိုထရင်တာပေါ့နော်အဲ့လိုမျိုးထိဟုတ်မှတ်မိအောင်ပေါ့နော်ပရိသတ်လက်ခံလာအောင်ပေါ့နော်ကိုကြားတဲ့ဘက်ကနေတက်နိုင်ဆုံးစူးစမ်းတယ်အတချို့တကားတွေဆိုလို့ရှိရင်နေရာမရဘူးဒါပေမဲ့နေရာမရဘူးဆိုရင်တော့မှကိုဝတ်တဲ့ဝတ်စားပုံမူတည်ပြီးတော့ဩသူဆိုပြီးတော့ပေါ့နော်ဥပမာအဲ့တော့ဆိုတော့တင်းတရာပေါ့နော်ဩဒါအဲ့ဒီဟိုအမတတာဖြစ်မယ်အဲ့လိုမျိုးလေးပေါ့နော်ကိုကိုသိအောင်ပေါ့အဲ့လိုမျိုးလေးတွေစူးစမ်းကြရပေါ့နော်နေရာမရရင်တော့မှနေရာရတဲ့ကားပြန်ကြပြန်တော့လေနေရာရတဲ့ဆိုရင်ဒီဇက်ကောင်ကိုပို့ပြီးတော့မိုးအောင်ပေါ့နော်အဝယ်စားကားစားသပင်အားစားအဲ့လိုမျိုးဟိုအစမင်းအရာပြောင်းရမယ်ဆိုလဲအဲ့လိုအရာပြောင်းချလိုက်တယ်ဟိုအိုဆိုလဲအိုချလိုက်တယ်လုံးဝမိတ်ကမလိမ့်ရဘူးဒီကားမှာမိတ်ကလုံးဝလိမ့်လို့မရဘူးဆိုလဲအာမိတ်ကမလိမ့်လုံးဝအဲ့လိုမျိုးအရန်တော့ယူတော့ခဲ့ရဆိုတော့လေအစမင်းနေကြတယ်နင်းကပေါ့အားပေးနေပြိတ်သက်တွေပေါ့ဒါသင်္ကြန်အောင်ကလည်းကိုအားပေးတယ်ဒီဘက်ရုံးတလာရောက်တော့လည်းကိုအားပေးအဲ့ဒီပြိတ်သက်တွေကိုတကယ်လို့မသိဘူးတင်ပါတော့ဟုတ်ရှေ့ဆက်ပြီးတော့အားပေးပါအတက်နိုင်ဆုံးစူးစမ်းသွားပါမယ်ဒီတပင်းသမားနေစီဇလန်တွဲကိုလည်းအားပေးဖို့ညွှန်လင်းပါတယ်အစလာပိုင်း23ရက်နေ့ကျရင် Fortune TV ရလာမှာပါအားလုံးအားပေးဖို့ညွှန်တောင်းဆိုချင်ပါတယ်ရှင်